အားလုံးမင်္ဂလာပါ။ရှင်ပြိုင်မဲ့သင်းရှင်ပြိုင်မဲ့သင်းကလူလွန်လေပါ။အစင်းသင်းပြင်ဆိုပေးရပြီနော်ညော။ခဏနော်။ရရရစေးထား။စိတ်မလှူချပါနဲ့စိတ်မလှူချပါနဲ့အဓိကစိတ်လှူချလို့လုံးဝမဖြစ်ပါဘူး။ Light to me than can go go more than you than me ye ma wo bin le ji ku pya me pe ku ga a pi me po chu tu ne jo tin ka ka wo bin le ku pya to meဒီသင်းလေးကလေအရန်ခက်ခဲတဲ့သင်းမျိုးစာမဟုတ်ပါဘူး။ဒါပေမဲ့နားထောင်တဲ့သူကိုဖန်ဆာတဲ့အဓိကအချက်ပါပဲ။အဲ့အချက်လေးပြောင်းနေတာကိုတွေ့ရပါတယ်။လူလုံးလေးထဲမှာလေကနစ်နစ်သွားလိုက်မြုပ်မြုပ်သွားလိုက်ပဲမှခံစားမိတယ်။ကျေးဇူးပါမ။ရင်နေတော့ကတော့ပို့ပြီးတော့အခုတည်းပို့ကောင်းဆိုတယ်ဒီစိတ်ကောင်းပါဘူးနော်ဒီတစ်ခေါက်တော့အကူထိုင်ကုန်တော့ဘေးလုံးဖြစ်နေပါဘူးစပီရချိုးသားပါနော်ဒီမှာ